อันนันทะ5บาโกชิโคบาอีพะยาအနန္တ၅ပါးကိုရှိခိုးပြီးတဲ့အချိန်ခါမှာတရားဝဲကမြောက်ဥက္ကလာပမြို့နဲ့ဆက်လျက်ရက်ွက်၌နေထိုင်ကြကုန်တော့တရားဓမ္မများကနေပြီးတော့ဘုန်းကြီးတို့ဒီတရားဝဲကြီးကိုဖြင့်ပါတီတွေကောင်းစီတွေအလကောင်းတော့သမဝါယမအသင်းဖွဲ့တွေလူကြီးမင်းများကိုယ်တိုင်တရားနာပြိဿဥစီပြီးတော့ရက်ွက်သူရက်ွက်သားများကနေပြီးတော့တရားဝဲကြီးကိုပြင်လျောက်ကြဒါနှစ်ညမြောက်ပြီးဆုံးတဲ့နေ့ပေါ့ဒီပြီးဆုံးတဲ့နေ့တရားဝဲကြီးမှာတရားနာပြိဿကလည်းမိမိတို့တက်ဆွမ်းသမျှဝိုင်းဝန်းပြီးတော့ထူထမ်းလိုက်ကြတာနောက်တစ်ခါဆွမ်းလူရှင်များကလည်းဥဆိုးမြင့်တို့ဒေါခင်များတို့ဆက်လျင်ရက်ွက်ကနောက်ဥကြီးလွင်းတို့ဥသားမြင့်တို့ဆက်လျင်ရက်ွက်ကနောက်ဥခင်မောင်အေးဒေါ်ချင်းအေးဆက်လျင်ရက်ွက်ကပြီးတော့လည်းပဲဒီတရားဝဲကြီးနဲ့ပတ်သက်ပြီးတော့အစစအရာရာဘုန်းကြီးတို့အစိုးရမူလာရမှနေ၍အမကဘုန်းကြီးတို့တဆယ်မှကျောင်းအုပ်ဆရာကြီးနဲ့ကျောင်းအုပ်ဆရာကြီးဦးစိုးမောင်နဲ့တကွဆရာမများကနေပြီးတော့ရှင်းနေရေးရအတွက်အားလုံးကိုဝန်ကိုကူညီကြလို့ဒီတောင်းချီနေတဲ့ပိဋကကြီးကိုနိုင်နိုင်နင်းနင်းဆောင်ရွက်နိုင်ကြပါလေဒါတွေကိုလည်းမြတ်စွာဘုန်းကြီးတို့ကျေးဇူးတင်ရှိပါတယ်ဒါရီကျေးဇူးတင်ရှိပြီအလျောက်ဘုန်းကြီးတင်ကျေးဇူးတင်ယုံမကတရားပွဲပိတ်လျှောက်ကြတဲ့ဟောဒီမြောက်ဥက္ကလာပနဲ့ဆက်လျက်ကွက်မှရက်ွက်သူရက်ွက်သားယောက်ျားမိန်းမကလေးလူကြီးဒီပုဂ္ဂိုလ်များကနေပြီးတော့များစွာကျေးဇူးတင်ရှိပါတယ်ကဲဒီတော့တရားနာပိသအခုဟောမဲ့ဇတ်ထုတ်ကဘုန်းကြီးတို့ဒါနကိုဖက်ဝိမာန်ပြက်ဆိုတဲ့ဘုန်းကြီးဇလန်းကိုခေါ်ရပြည်သာကြီးဒီနေ့ဟောမဲ့ဇလန်းပါတယ်တော့ဒါနာကိုဖြက်ဝိမာန်ပြက်ပြီအောင်ပြောခြင်းတော့ပိတ်မှန်လို့ခင်ဗျားတို့ခေါ်ရမှာပေါ့အမှန်ကဘာတစ်ချိုင်နဲ့မရေးချနဲ့နတ်တတ်ထားရဒါနာကိုဖြက်ဝိမာန်ပြက်ပါတယ်တော့ဒီရေသနာကိုကျွတ်တို့သုံးလောကထိုထားသားပြည်မျိုးမြတ်စွာဘုရားသခင်ကိုရုဏာကြည်သည်ပါပောပိပတ္တိဘတ္တရာအစချင်းသဖြင့်ဟောအနာရဘိန်တထေးကြီးကိုအကြောင်းပြုပြီးတော့ဟောပါလေဗျာအနာရဘိန်တထေးဆိုတာကျွတ်တို့ငငယ်တုန်းကတော့မသိလို့ဟာအနာရဘိန်တထေးဆိုတာအနာရီသိပ်ပေါ်တာကွာဒီလိုထင်ခဲ့တာဘယ်ဟုတ်မလဲအနာရဘိန်တထေးဆိုတာအနာထပိဋကတ်တလို့ပါသဖြင့်တရားနာပြိဋ္ဌာန်လဲတချို့သဘောပေါက်ကြပြီးသားဖြစ်ပါအာထာယာအာကိုယာမဲ့နေတဲ့စာယာမဲ့တောက်ယာမဲ့ပုံကိုယ်တွေကိုထမင်းပိဋ္ဌတ်တဲ့တထေးဗျအနာထပိဋကတ်ဆိုတာဒါကြောင့်အနာရဘိန်တထေးကိုနားလည်အောင်အဓိပ္ပာယ်ပြန်လိုက်တော့အာကိုရမဲ့နေတဲ့စားရမဲ့တောက်ရမဲ့လူတွေကိုထမင်းပေးတဲ့သထေးလို့အဲ့ဒါလို့မှတ်လိုက်ကြသောသဘောပေါက်သွားသလားဒီသထေးဒီတရားနာပြိဿကြီးမြတ်စွာဘုရားကိုရုံမြတ်ကြီးအားတာလနာကိုကြီးညိုလွန်းလို့50နဲ့4ဂရီအကုန်ကြခံပြီးတော့လှူဒန်းခဲ့တယ်တရားနာပြိဿပြိဿဘယ်နှဂရီလုံးအကုန်ကြခံလှူတာအနာရဘိန်တထေးကြီးတောင်မှလှူလိုက်တာ50နဲ့4ဂရီဆိုတော့5ချက်30ခမည်းတော်တာဝန်လေးမနေကြနဲ့နေ့စဉ်နေ့စဉ်ဘုရားကိုယ်တော်မြတ်ကြီးကြောင်းတော်ဆို3ချိန်သွားဘယ်နှချိန်သွားတော့ဒိဋ္ဌအဲ့ဒီလို3ချိန်သွားတဲ့အချိန်ခါမှာနတ်နဲ့ခင်းပါနေသွားသလဲလို့ဆိုတော့ယာခုနဲ့လူတရားလက်ထဲအမြင်ပါနတ်နဲ့ခင်းပါနေသွားတော့ကြောင်းတော်နေ့လည်ခင်းကြတော့ထောမရှိဦးရည်နဲ့သွားနေ့လည်ခင်းကြတော့ဘာနဲ့သွားညကျောင်းအချိန်ကြတော့ဟောတန်းစီမီဖျောင်းတိုင်နဲ့တကွတန်ငါတော်ဒီအတွက်လှူဒန်းရံပဆိုးတွေကိုတစ်ခါတစ်ခါယူသွားအော်အနာရဘိန်တထေးကြီးဒီကျောင်းတော်ဆိုလာတဲ့အခါမှာလက်ထဲလှူရရမပါဘူးလို့
ဒီလိုဖြစ်မှကိုစိုးလို့နာနဲ့ခင်မှဘာပါလိမ့်ပြေးတာຢາກຸນິເລມາທໍບະຊິອູເອຍະໃບມາປັນປະຊູປັນປະຊູສຸດອະໂຕກောက်ບໍ່ກວ່າເອີ້ດີໂລຈ້ອງເນາະໂຕກວ່າປີດໍຫຼຸດັ້ງແກ່ດີໂລຫຼຸດັ້ງປີດໍລາແກ່ຢາມາຕຽນາປິດຕາດີກະນີ້ດໍອະນາກະເບງຕະເຊີມ້ວແບມ້ວແບอ๋อถ้าจองแล้วตะชู่อ่ะคุขิบอกนี่จ้ะเฮ้ปุญญาวิสู่ดากุนดาชื่อดากว่าหลูเลยสู่ดาม้วยนะกว่าทีโหลหลูเลยจิตุปมาทีอตอป้อไอ้ป้อเนี่ยหลูเลยอลาจูเตียนากิสะอนาตะเบ็งตะเทจีเยเนี่ยว้ากูแม่ไบมันอเป็ดขันยามะปุ๊กกูตลอดจะป้อล่ะเลยအလားတူနဲ့ခဲကြီးပဲထီအောင်ငွေးသွားတယ်လေဆိုတော့ကုံမယ်ရီကနေပြီးတော့ကျွေးယူပြီးချေးကြငှားကြတယ်ငွေပေါင်းက78ကတိတဲ့ယူပြည်သားကုံမယ်ရီကသူ့ထံလာပြီးချေးငှားယူတဲ့ငွေတွေဘယ်လောက်တော့78ကတိပြီးတော့တရားနာပြည်သားမြေမှာမြုပ်ထားတဲ့ငွေတွေ78ကလေးကလည်းမြည်ရည်တွေကြီးပြီးတော့ဟောသမုတ်တရားကြီးအောင်မျောပါသွားတာက78ကလေးတဲ့ယုတ်ရည်တဲ့မျောပါတာဘယ်လောက်တော့78ကလေးကုံတွေတွေချေးတာဘယ်နှကလေးတော့78ကလေးပေါင်းတော့ဟဲ့အဲ36ကလေးကွယ်ကုံတော့အဲ့ဒီလို54ကလေးအကုန်ကြခန့်လူရမ36ကလေးဒီငွေတွေလဲကုန်ရှိသမျှပစ္စည်းတွေလဲတဖြည်းဖြည်းလှူးလာလိုက်တာအတော်မွေးသွားဒီလိုမွေးသွားတဲ့အချိန်ခါမှာအကွက်ကောင်းကိုစောင့်နေတဲ့အနာရဝိန်တထေးကြီးရဲ့အိမ်မှာလေးခုမြောက်သောတကားမှာနေတဲ့တကားဆောင်နတ်ပါဏတ်တုံးဟိကိသာကြီးမှတ်ထားနော်ခင်ဗျားတို့အိမ်ဒီမှာအိမ်ဆောင်နတ်အိမ်ဆောင်နတ်ဆိုတာရှိအိမ်ဆောင်နတ်လဲအိမ်ဆောင်နတ်တိုင်းကောင်းတယ်မထင်နဲ့ခင်ဗျားတို့ခင်ဗျားတို့အခုပြောနေတဲ့ခင်ဗျားတို့ကိုးကွယ်နေတဲ့နတ်ကတော့ကောင်းပါတယ်ဟုတ်တယ်လीတော်ကြနတ်ကကျုပ်မျက်ဆောင်ထိုးခြင်းထိုးနေမှာဩတရားနာပိဋကနတ်တွေအကြောင်းကျုပ်နည်းနည်းပြောရမယ်ဆိုရင်ခင်ဗျားတို့မှတ်လည်ထားပါနတ်ဆိုတာလीနတ်ဗျဒါလောက်ပြောသိတယ်နတ်နတ်နော်အခုခင်ဗျားတို့ကိုးကွယ်နေတဲ့အိမ်လွင်းမင်းမဟာဂီရိတို့အိမ်လွင်းနတ်ဆိုတာလေဟိုနတ်ကြိုက်တဲ့အစာလေးချုပ်ပြောနေ့စဉ်လေကိုပြုတ်တဲ့ကုသိုလ်လေးတွေအမျှဝေအဲ့ဒီအိမ်တော်နတ်ကိုမေတ္တာပို့အိမ်ထဲမှာကြက်တွေရုပ်တဲ့ဇာတ်တွေရှောင်းအဲ့ဒါနတ်ချစ်ခင်အုံးပြီးတော့လည်းလဖက်ထုတ်တဲ့ကြိုက်မှတ်ထားနော်အုံးပြီးကြောက်တယ်လည်းဖက်ထုတ်တယ်ကြိုက်တယ်မယုံလို့ရှိရင်တရားနာပရိသတ်အဲ့ဒီအုံးပြီးကြောက်ဖြုတ်ရဲဖြုတ်တာဖြစ်မေတ္တာနိုင်နိုင်ဖို့အမျှတန်းဝေပါအုံးပြီးကြောက်တယ်ကြိုက်အခုတော့ခင်ဗျားတို့ကအုံးပြီးကြောက်ကြီးတော့ထားပါရဲ့တနခါးကြီးတော့ပက်ပါရဲ့တပြေကက်တော့ထိုးပါရဲ့ပြီးတော့လည်းခင်ဗျားတို့ကအုံးပြီးကြောက်တာပြီးတော့လည်းအုံးပြီးကြောက်တာအရှိပါပြောမှလည်းမသိဘူးတတိထာတရားနာပိဋကဖြုတ်ရဲလို့ရှိရင်မေတ္တာပို့အမျှဝေပြီးတော့အုံးကြီးကြောင့်ဖြုတ်ပြစမ်းပိဋကကြီးဖြုတ်ရဲပါမလားဟေးကလေးကြီးပြောမင်းမိဘရဲ့အိမ်ကြရိုက်လိမ့်မယ်ဟေးရိုက်လိမ့်မယ်ကောင်းလေးကြီးပြောဟဲ့မလုံးနဲ့ကွာဖွားကြီးတွေကသိတ်သန်းနေတာကဲပြေကကြီးဖြိုးရမ်းလားဖြိုးရမ်းပါဦးဗျာအဲဒါမဖြိုးရမ်းဖြိုးကြပါနဲ့ဗျာဒါပဲကောင်းပါလေတော်ကြဖုန်းကြီးခေါ်လိုက်တာနဲ့ဟိုတရားနာပိဋကဟိုကိုသတိနဲ့လားကိုဖြုတ်ပါတော့ကျုပ်ရှိမြားဥကလှဲ့လာမှာဗျာဟောတဲ့တရားယုံကြည်လို့မေတ္တာပို့မယ်အမျှဝေမယ်အုံးကြီးကြောက်တော့မထားဘူးဆိုပြီးဖြုတ်ပြီးဆိုကြပါစို့အဲအုံးကြီးကြောက်ဖြုတ်တဲ့နေ့ဘိုင်းနာပြီဆိုကြပါစို့ဒီဘက်ကအုံးကြီးကြောက်ရှိတော့ကလည်းနာတာပါပဲသာဝတိအုံးကြီးကြောင့်ကြီးဖြုတ်လို့ဒီဘိုက်နာတယ်လို့ဖြစ်တော့မယ်ခမရတို့ရဲ့ဥပါဒံခေါင်းကိုက်ပြန်တော့လေအုံးကြီးကြောင့်ဖြုတ်လို့ကိုက်တယ်လို့ဖြစ်တော့မယ်မြားကကျုပ်ဘက်ကိုလှဲ့တော့မယ်တအားမဖြုတ်ရဲမဖြုတ်နဲ့အကြည့်အရှုသာလောက်ကြအဲဖြုတ်ရဲရင်တော့ဖြုတ်ပေါ့ဒီအုံးကြီးကြောင့်နဲ့ပတ်သက်ပြီးဟိုတခုတော့နည်းနည်းပြောရအောင်တရားနာပိဋက
ဟိုခင်ဗျားတို့အယူဝါဒတွေပြောပါတယ်မင်းဦးလာတရားနာပြည်သားအယူဒီလုံးလုံးရှေးတုန်းကလင်မယားနှစ်ယောက်သူတို့သမီးလေးပြက်စီးတော့ငုံလိုက်တာယောက်ျားကတော့မိမိပြောင်ပြောင်ဒီထဲမိမလှုပ်တဲ့လူကတုတ်တန်သွားသွားပြီးသမီးလေးကူနာမှသွားပြီးတော့စားပွဲတောက်ခွေလေးတွေချာပြီးတော့သမီးငါသမီးစားရအမေလာပို့တယ်လေလာစားလဲပါအောင်လို့လားသမီးရဲ့အမေကိုကိုယ်တိုင်လေးပြန်လာပြီးတော့ပြတ်ဆက်ပါအောင်တော့လားအလကားပြောတာကိုယ်တိုင်ပြန်သူတက်သေးမှာနေ့စဉ်သွားသွားငိုအဲ့ဒီတုတ်တံမှာဂူရီကြားထဲမှာဘိန်းသားတယောက်ကလည်းဘိန်းရှူစရာငွေအပြတ်ဒီမိမလားလာငိုတော့အကြံပေါက်ရေရောင်ငွေကြားတွေကြိုက်ရင်ငါကြားလောက်တာကောင်းအိမ်ပြန်ရေရောင်ငွေကြားတွေကြိုက်ကြားဝတ်တဲ့နောက်ဝတ်တန်းသားတွေဝစ်ပြီးတော့အဲ့ဒီမိမမလာခဲ့သူကတုတ်တံကညောင်မင်းကြီးတက်အဲ့ဒီမိမလည်းရောင်းလို့ကြွန်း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 နဲ့လှုပ်အလိုကိုတိမတူတော့ဟောတကြပဲတကြလည်းတရားနာပြီးသင်ချိုင်သွားဆင်ငါတကြတိတကြဖယ်ထက်ကတာဝရိမထက်ကတိတကြလည်းဘာလို့ဆင်းလားဟောဘာလို့ဆင်းရမလဲတဲမိုက်တဲ့လင်မယားသမီးလေးတယောက်ထဲမူးလိုက်တာအမလေးလူဝါတော့ကညှို့လို့ခင်ရကြည်တော့အခုသေတော့ထမင်းတော့အိမ်ကြီးကောင်းတောင်မှချွတ်ယူလိုက်ကြလက်ဝတ်တန်းစားတွေဘာတခုမှမပါဘူးအခုနားပြေရောက်ပြီးနတ်သမီးကြီးရှင်လိုက်တော့တစားပလာမရှိဝတ်စားစရာမပါတာနဲ့မှန်းလို့နေလို့ဟဲ့မငုံနဲ့ငါကောပြောပေးမယ်ဆိုပြီးရှင်းခဲ့ရဗျာဟောပိုင်လိုက်ပုံစကြစကြမလေးကြမ်းမေးဒါပြည့်နေပါဦးသမလေးဒီလိုဆိုရင်ကျုပ်သမီးလေးမျက်နှာငယ်နေတဲ့နတ်သမီးစင်မတူလို့ဆိုရင်ကျုပ်အိမ်ပြန်ပြီးယူပါဦးမယ်တရားမေးခဏနေပါဦးအေးနန္ဒာယူရဲ့အိမ်ပြန်လက်ဝက်လက်စားတွေထုတ်ပစ်တာကြီးဖွင့်တစ်တာတောင်ပိတ်ခဲမိဘူးတရားနာပိတ်တာအထုပ်ကြီးနဲ့ထွက်လာတောက်ကြလုတဲ့လူကလည်းတရားနာပိတ်တာကြီးမရှိသေးဘူးပေါ့မသိသေးဘူးပေါ့ဒီမှာယူလာပြီးတော့တရားမေးတရားမေးသမီးလေးဒီပစ္စည်းတွေပေးလိုက်ပါဆင်းခဲ့ပါတရားမေးရဲ့ယူသွားပါတရားမေးရဲ့ဟဲ့ငါတရားတကိုးနဲ့ထားပြခဲ့ပြီးတော့မှတကူနဲ့ဆင်ကားထားယူမယ်ပြန်နေတကူနဲ့ယူမှာတဲ့ဝေးဒါဆင်းရင်ကိုဟွာတရားဟိုညိဒီညိနဲ့သူကိုကားကြီးဆင်းရမှာကဲဟိုကပြန်သွားအထုပ်ကလေးချထားကြတော့အထုပ်ကလေးယူဒီထက်မိမပြန်သွားလင်လုတဲ့လူကဟောမင်းပိုက်ပါကွာတမိတစ်တာဖွင့်ထားကိုမီဝေစားလည်းမရှိတော့ဘူးသူတော်ဝေစားလည်းမရှိတော့ဘူးမလေးတော့နဲ့အလကားရမ်းပြီးတော့ဟူနေကျွတ်တော့တမိလက်ပြရောက်တယ်နတ်ပြည်ရောက်တဲ့အဲ့ဒါတရားမင်းကိုယ်တိုင်ဆင်းလာပြီးတော့တမီးလေးနတ်သမီးချင်းမတူလို့ဝတ်စီရစားစရာမရှိလို့ဆိုလို့ကျုပ်သွားပို့လိုက်ခင်ဘေးမိုက်ပါဟာငါပြန်ပြောရပေါ့တမီးလေးထမားနေတာမာရအောင်မာရတာဒီပြောပါစေမဖြစ်ဘူးငါမြင်းနဲ့လိုက်မှာမြင်းနဲ့လိုက်မှာဆိုပြီးမြင်းနဲ့လိုက်သွားဟာမြင်းခွာလာကြတယ်မြင်းခွာလာကြတယ်ကိုမီးမရောက်ကြလိုက်လာပြီရှင်နဲ့မဖြစ်ဘူးဆိုဂူဒီတဲ့ဝင်ပို့ဒီထက်တရားနာပိသရေဟိုယောက်တက်လုတဲ့လူကညောင်မင်းကြီးငင်းချီပြီးတော့တရားနာပိသဂူရီရဲ့လက်ပါရှာမဖြစ်ဘူးဒီကိစ္စပေါ်တော့ခတ်တို့ပြေးပါဆိုဂူရီတဲ့ကထွက်ပြေးပြီးဘာပြောကောင်းမလဲဟိုယောက်ျားချီထားခဲ့တဲ့မြင်းမော်သွားကနေခုန်တက်ပြီးမြင်းနဲ့ဆိုင်မြင်းနဲ့ဆိုင်တာအပြစ်တင်တဲ့ခြင်းလားမတင်ဘူးဟာတဲတော်တဲ့တကြားတာယောဂီပင်လို့ဝင်လာတာလဲသူကြည်တော့မြင်းစီတတ်တယ်မပြေဘူးခတ်တော့တော့မှာမဒီမှာတရားမင်းတရားမင်းဟောဖြည်းဖြည်းလောက်ပါရောက်မှာပါပဲမာတယ်မာဂျင်နာတစ်ခုမှလည်းစမ်းမရသေးတမီးလေးခံရောက်လို့ရှိရင်ပြောလိုက်စမ်းမအဖေလောက်တဲ့လူကလည်းမြင်းတစီပေးလိုက်တယ်လို့ကံကုံရောရှိတာဒီအော်ဒီလိုတရားနာပြိတ္တာဘူးမသိဖမသိနဲ့ခြင်းမိခင်ရာယုံတတ်ကြတဲ့သဘာဝကျုပ်ကခမည်းတော်ကိုကိုွယ်နေတဲ့အိမ်ဆောင်နတ်တွေကိုမသက်သာလို့ပြောတာမဟုတ်ပါဘူး။နော်အိမ်ဆောင်နတ်မေတ္တာရှိတဲ့ဤမယုံရင်မှန်မှန်ကန်ကန်ဟောတတ်တဲ့နတ်ကတော်မေးကြည့်ပါ။မေတ္တာဖို့အမျှဝေတာအုံးကြီးကြောင့်လည်းဖဲထုတ်တဲ့ကြိုက်တယ်လို့မယုံရင်မေးကြည့်ပါဒါဓမ္မဒိဋ္ဌာန်ကြကြပြောနေတာပါ။မှန်ရလားပြည့်စက်ကြီး။ကန်ကြည့်လေခုတကဆောင်နတ်တကဆောင်နတ်အနာရဘိန်တစ်ထဲကြီးမွေးတော်မွေးဆိုတရားနာပရိသတ်မြတ်စွာဘုရားကိုတော်မြတ်ကြီးလှူရတာရင်ကြည့်တော့ပုံးကြီးနဲ့သကွဲပဲလှူနိုင်တော့ပုံးကြီးနဲ့သကွဲထမင်းပဲလှူနိုင်တော့တဲ့ပြု
ဒီလိုပုံရင်နဲ့သဘောထမင်းကိုလူနိုင်တဲ့အခြေရင်ဘုရားကိုယ်တော်မြတ်ကြီးကြောင်းတော်ရောက်သွားတော့တက္ကရောတထေကြီးတဲ့အလူဒါနာများပြုရရဲ့လားမှန်လားပါပြုရပါလေခင်ဗျာဘုရားကြီးတော်ပြုပါတဲ့အလူဒါနာကအရင်လုံးငါလိုမုံမုံမြတ်မြတ်မပြုနိုင်တော့ဘဲနဲ့မှန်လားပါခင်ဗျာတပီတော်မွေးသွားတာနဲ့ပုံရင်နဲ့ဆက်ွက်ထမင်းသာလူနိုင်မှာတော့ဒီခင်ဗျာဟဲ့တက္ကရောတထေပုံးရည်နဲ့ဇကွဲထမင်းလှူရလို့လေအမီးငယ်မြဆိုပြီးအာမလျှော်နေနဲ့အခုအရိယပုဂ္ဂိုလ်တွေကိုတင်လှူရတယ်အရိယတန်ခါးတွေကိုတင်လှူရတယ်ငါဖယားကိုတော်မြတ်ဒီဟောဝိလာမပုံနာကြီးဖြစ်စဉ်အခါတုန်းကသာသနာ့ဘအချိန်မှာလှူလိုက်တာတိုင်းပြည်မိโกဒိတ်ချက်ပြုံမစားရအောင်တိုင်းပြည်ကိုချက်ပြုတ်မစားရအောင်မိဘဒိတ်လူပဲဘူးလေထုံုံထုံသွားတွေနဲ့မထုံရမထင်ရပဲနဲ့ငါဖယားအလောင်းဝေလာမှာပုံနာကြီးကျွေးတာတွေကိုစားပြီးတော့လာခဲ့ကြရတယ်ဒီလောက်ထိအောင်လူပေမဲ့လို့အခုသင်လူရတဲ့အရိယာပုဂ္ဂိုလ်မျိုးတယောက်မှငါမတွေ့ခဲ့ဘူးလို့ဟောဖယားကိုတော်မြတ်ကဝေလာမှာတုတ်ကိုဟောပါတယ်ဗျာအဲဒီလိုဝေလာမှာတုတ်ကိုဟောပြီးတဲ့နောက်ခွန်းငါတကားဆောင်ပြန်ဆက်ကြပါစို့တကားဆောင်နတ်တကားဆောင်နတ်ကတရားနာပိတ်ကကြည်စံအနာရိုးသထေကြီးမွဲပြီမွဲပြီအနာရိုးသထေကြီးသူချမ်းသာနေတဲ့အချိန်တုန်းကတော့အခွင့်မရသေးလို့ငါစောင့်ပြီးတော့လာခဲ့ဘယ်နဲ့ဂေါရမလည်းသူတပည်သားတာဝကတွေလှူဒီအိမ်မှာကြွကြွလာကြတဲ့အချိန်ခါမှာငါဒီသူတို့လာတဲ့အချိန်ခါမှာတကားပေါ်မနေနိုင်ပဲနဲ့အောက်ဆင်းဆင်းပေးရအလုံးစုံတယ်အလုံးစုံတယ်ဒီဖရာဂေါရမနဲ့နောက်ပါတန်ကကြီးကြွလာငါဆင်းဆင်းပေးရနေရဖဲဖဲပေးရဒါကြောင့်တရားနာပိသဖရာကိုယ်တော်များနဲ့တန်ကကြီးနေရဖဲပေးရတာအလုံးစုံတယ်ဆိုတာလူတွေမအောင်မေ့တာလူတွေအောင်မေ့တာမဟုတ်ဘူးနတ်ကလည်းအောင်မေ့ခင်ဗျားတို့တို့ကြည့်မှာပေါ့အခုခေတ်တို့ကြီးနေရင်အကောင်းသားတဲ့ဘုန်းကြီးတစ်ပါးကြွလာပစိုးခင်းပေးရစောင်းခင်းပေးရအလုံးစုံတယ်တာကျုပ်ကတမန်ကဆံကပြောတယ်မအောင်မင်းနဲ့တပြေလုံးလှဲ့သွားနေတဲ့ခုံကြီးဆိုတော့ဒီလိုလူတွေပေါ်ပြီးစွတ်တို့တိုင်းပြီးဝန်းနေစရာကြီးဝန်းနေစရာကြီးခိုးမှကြည့်နတ်ကြီးမှပေါ့နတ်ကအပေါ်အဆင်းပေးရလို့တဲ့ဖယားကိုယ်တော်များနဲ့တန်ဃာတော်တွေ तू မကြည့်ဘူးအဲ့ဒီတော့ကလည်းသထေကြီးကဘုန်းကံမြင့်နေတော့ तू အခွင့်မရလို့မပြောခဲ့မွေးသွားတဲ့ချိန်ခါမှ तू ရေနစ်ရဝါကူတော့မလဲမဖြစ်ဘူးဒီကိစ္စငါပြောမှညအခါမှာအဲ့ဒီတကယ်ဆောင်တော့ဝင်လာအလိုအယောင်ကလည်းတင်းမသူလုံးတထဲကြီးကမေးတထဲကြီးတဲ့ငါဒီလေးခုမြောက်သောတကားမှာစောင့်တဲ့တဲ့အိမ်ကနတ်ဖြစ်တယ်ပင်ကိုဆုံးမတရားရှိလို့တရားစကားပြောတရားရှိလို့တိုင်နာမေးပြောပါပြောပါနားထောင်မှမယ်ဆိုပြီးနားထောင်တဲ့အခိုက်အတန့်မှာသူပါရီပြောလိုက်ပင်အနာတပိန်တထဲကြီးသည်ဂေါရမနဲ့ဂေါရမတတိတဝကတွေကိုပင်ပြီးအမြဲတစေလှူဒန်းပေးကမ်းပြီးတော့လာခဲ့ရှိတာတွေကုန်ပြီ။ဟိုခေလှူနေချိန်အခါကာလတုန်းကတထေကြီးမလှူနဲ့တင့်မွေးသွားလိမ့်မယ်လို့ငါပြောလိုက်ရင်လေချမ်းသာနေတဲ့အချိန်ဆိုတော့တင့်ယုံရင်မှယုံမယ်မဟုတ်လား။အခုအချိန်မှာငါပြောဖို့အခွင့်တင့်လာလို့ပင်ဒီရခုကတော့ဂေါရမနဲ့ယခုတပ်ယဟန်တော်တွေလှူလို့ယခုလိုမွဲကြရဒီထဲတင်ဆက်ပြီးတော့လှူအောင်မယ်ဆိုရင်တနေ့စားကြရမရှိတဲ့အပြင်ငတ်ပြီမှတောင်းဆိုရင်ရတယ်တထေကြီးခုပင်ပြီမွဲတဲ့ချိန်ခါမှလည်းလှူတော့မှာပဲလားကျော့စောပေါ်ပေါ်လို့အလူဒါနာကြောင့်ကိုယ်ဒုက္ခဖြစ်တိုင်းလက်တွေ့ကြုံရပြီနဲ့အကျိုးလိုရောင်ရောင်နဲ့နတ်ကသွားပြီးတော့ပြောလိုက်အနာရပိန်တစ်ထေကြီးရဲ့စိတ်ဓာတ်နော်ဘလောက်ကြံ့ခိုင်တယ်လဲဆိုတော့ဟင်နတ်ယုတ်မှာပင်ဩဝါဒဒါပဲလားပင်တရားစကားဒါပဲပင်ဆုံးမပေးတာဒါပဲလားငါလိုဘုရားကိုယ်တော်မြတ်နဲ့တန်ဃာတော်တွေကိုးကွယ်နေတဲ့ကြည်ညိုနေတဲ့တစ်ထေကိုပင်ဖြတ်စည်းလို့ရမလားတယ်လောက်ခီအောင်ယုံမာတဲ့နတ်လှူတာတန်းတာတွေတော့တာဓုမခေါ်ပါပဲနဲ့
ငါလူတဲ့ဌာနကိုလားဖြက်စီးတဲ့တင်စကားနားထောင်ပြီးတင်နောက်ကိုလိုက်လေမလားလို့တင်နောက်မလိုက်ခဲ့ပြင်လေပင်လို့နှဲ့ရုံမှာကိုငါမမြင်ချင်ဘူးဘွာငါ့မှာမနေနဲ့နှင်ထုတ်ပြီယူပြေသာလာတယ်ပဲဖြည်းစီးကနှင်ထုတ်ပလားနှင်ထုတ်ပြီနှင်ထုတ်တော့ကလေးငယ်လေးတွေနဲ့ဆင်းသွားရတောတာပါဖြစ်တဲ့အနာတပိန်တစ်သေးကြီးပြောလိုက်တဲ့စကားဖခင်ရဲ့အဲတပိသာဖြစ်တဲ့အနာတပိန်တစ်သေးကြီးရဲ့စကားကြားရတော့မနေနိုင်ဘူးနတ်ကလေးတွေနဲ့ဆင်းသွားနတ်လည်းကလေးရှိတယ်နော်မှတ်ထားပေါ့ဒါလည်းပြေသာနတ်ဘာတွေနဲ့ဆင်းသွားတယ်အဲတန်းငယ်သမီးငယ်လေးတွေနဲ့ဆင်းသွားဆင်းသွားပြီးတော့တရားနာပြေသာရဲ့မျိုးဆောင်နတ်သွားပြောတယ်ပြေသာဘယ်နတ်ကိုသွားပြောတာမျိုးကိုစောင်းတဲ့မျိုးဆောင်နာမင်းနဲ့အကျွန်ုပ်ပြီးအနာရဘင်တစ်ထေကြီးကိုဒီစကားသွားပြောပြီးလို့နှင်ထုတ်ပါပြီအဲ့ဒါအနာရဘင်တစ်ထေကြီးပြန်ပြောပြပါကျုပ်ဘိမှန်ပြက်ပါပြီနေစရာခက်နေပါပြီကလေးငယ်တွေနဲ့ဒုက္ခရောက်နေပါပြီဒါကြောင့်မျိုးဆောင်နာမင်းအနာရဘင်တစ်ထေကြီးကိုတောင်းပန်ပေးပါကျုပ်သင်ပဲလို့ပြောအနာရဘင်တစ်ထေကြီးသင်ဖရာကိုတော်များနဲ့တန်ဃာတော်တွေကိုလှူလို့မွဲတာလို့ပြောတယ်အာတဲမိုက်တဲ့နတ်ကြည်စလောကထုထာအတုမရှိတဲ့မြတ်စွာဘုရားကိုလူတင်မကနတ်ပြည်ကတရားတွေနတ်တွေပါဆင်းပြီးဂျမားတွေပါဆင်းပြီးကိုးကွယ်နေတဲ့ဘုရားကိုတင်သွားပြီးတော့စော်ကားမိလေခြင်းဘုရားလူတဲ့ဌာနကြီးတင်ဖြည့်စည်းလေခြင်းပြောရဘူးထို့လာတယ်ဘုရားကြီးတင်ပြစ်ကသိသိတင်ပြေကသိကြည့်တယ်မပြောရဘူးဆိုတော့မြို့ဆောင်နာကပြောမပြီးတော့တခါသတုမဟာယဒတရထဝီရုံကဝီရုပခကုဝေရနတ်မင်းကြီးလေးပါထံသွားပြန်ရောပြိဿနတ်မင်းကြီးလေးပါထံကိုသွားပြီးတော့နတ်မင်းကြီးတို့ကျလုံးနေစရာမရှိလို့အနာရဘိနှထေးကြီးကိုတောင်းပန်ပေးပါပြန်နေခွင့်ပြုအောင်လုပ်ပေးကြပါနတ်မင်းကြီးတို့တင်ပဲလို့ပြောတော့ဒီလိုဒီအကြောင်းပါပဲသူပြောတဲ့စကားနတ်မင်းကြီးတွေပြောလိုက်တော့တဲ့မိုက်တဲ့နတ်ပဲတင့်အပြစ်ကသိကြီးတို့မပြောရဘူးတို့မပြောရဘူးဆိုတော့ဟာအဲ့ဒီနတ်ကလေးလေးတွေပွေပြီးတော့တရားမင်းထံရောက်ပေးသားကြီးပဲရောက်သွားပြန်တရားမင်းထံရောက်ခင်ဒီလိုတရားနာပိဿကြီးတရားမင်းထံကိုရောက်သွားပြန်တော့လေတရားမင်းကဒါနကိုတကယ်အကုပ်ပြီးတော့ယုံကြည်စိတ်ချစွာနဲ့ဒေထီနဝစီကိစ္စကွာတဲ့တောတာပံဖြစ်ပြီးအနာရဘိန်တစ်ထေကြီးတင်သွားပြောလို့မရတဲ့ပြင်ပြင်စကားဟာသိမှားပါသဖြင့်ငါကကြားလည်းမပြောရဘူးမှန်လားပါတရားမင်းမပြောရလို့ရှိရင်နေရလည်းမရှိတော့ပါဘူးကလေးတွေနဲ့လည်းဒုက္ခဖြစ်နေပါပြီဒါကြောင့်တရားမင်းဒီတိုင်းဆိုရင်အသက်ရှိကြမယ်မဟုတ်ပါဘူးမယ်နတ်ကလည်းအသက်မရှိမှတဲ့ကြောင့်ကြောက်ဘူးလားပြိဿနောက်တရားမင်းကဟဲ့ဒီလိုလို့ငါအကြံပေးလိုက်ငါအကြံပေးလိုက်မယ်အနာရဘိန်တစ်ထေးကြီးမှာပြန်မပေးတဲ့ချင်းငါထားတဲ့ကုံတယ်ရီထာမှာ78ကလေးရှိခဲ့၎င်းနောက်ရေထဲမှာမျောသွားတဲ့ပစ္စည်းတွေက78ကလေးရှိခဲ့၎င်းနောက်ပိုင်ရှင်မရှိတဲ့ပစ္စည်းက78ကလေးရှိတယ်ပြေသာကြီး78သုံးနေဘလောက်ပါလဲအာမဲ4လီ36ပြောပြီးသားခုတက်ကြီး36ကမတက်အဲ78လေးလီ54ကလေးဘယ်လောက်တော့ပြိဿကြီးအဲ့ဒီ54ကလေးကိုပြန်ရအောင်တင်ပြီးဘန္ဒာဇိုးရောင်ဆောင်ပြီးတော့ဘန္ဒာဇိုးရောင်ဆောင်ပြီးတော့အနာရဘိန်တစ်ထေးကြီးအိမ်မှာသွားပြီးတော့အဲ့ဒီ54ကလေးသောပစ္စည်းတွေကိုရအောင်သူ့ပန္ဒာဒိုက်မှာအချင်းကြီးဖြစ်နေတယ်ဘာမှမရှိဘူးပန္ဒာဒိုက်ကိုပြည့်စုံအောင်ပြန်လှုပ်ပြီးတော့မှငါပြောတဲ့အတိုင်းအဲ့ဒီအနာရဝင်တစ်ထေးကြီးကိုတင်တောင်းပါရင်ပြန်နေခွင့်ရလိမ့်မယ်အဲ့ဒီကဲဆိုတရားမင်းအကြံပေးလိုက်တရားမင်းအကြံပေးတော့ပြန်သွားပြီနတ်သားပြန်သွားပြီးတော့ပန္ဒာဇိုးရောင်ဖန်ဆင်းဘန္ဒာဇိုးရောင်ဖန်ဆင်းပြီးတော့အနာတဝင်းတစ်ထေးကြီးကုံတယ်ရီချီးထားလို့ပြန်မရတဲ့ပစ္စည်းဆက်ရှိကလေး၎င်းနောက်တရားနာပြိဿသမုဒ္ဒရာမျောသွားတဲ့ပစ္စည်းကဆက်ရှိကလေးတန်ရှင်မရှိအချီးနှီးဖြစ်မဲ့ပစ္စည်းတွေကဆက်ရှိကလေး54ကလေးကိုရအောင်တရားနာပြိဿဖန်တီးပေးလိုက်ဖန်တီးပြီးဘန္ဒာလိုက်တဲ့အကုန်ပြည့်ပြည့်တဲ့အချိန်ကြတော့မှသူဒီအနာတဝင်းတစ်ထေးကြီးအပါကတထေကြီးတထေကြီး
အနာရဘိန်တထေကြီးကျွန်ုပ်ကိုမှတ်မိပါရဲ့လားကျွန်ုပ်ဒီတဲ့အိမ်၌လေးခုမြောက်သောတကားမှာစောင့်ရတဲ့နတ်ဖြစ်ပါပဲတို့ဖြစ်ခြင်းကြောင့်တင်တထေကြီးအားဒါနပြုတဲ့ကိစ္စကိုဖျက်ဆီးလို့ကျွန်ုပ်ဘိန်မှန်ဒီပြက်၍တင်တထေကြီးအိမ်မှထွက်သွားကြရပါလေဒီလိုထွက်သွားကြရပါဖြင့်ညို့ဆောင်နတ်ကလည်းမတောင်းမှရဲနမင်းကြီးလေးပါလည်းပြောင်းမပို့ရင်တချမ်းမင်းအကြံပေးချက်အရာဗန္ဒာသို့ရောက်ဆောင်၍ကုံတယ်များထမ်းမှဆက်ရှိကလေး၎င်းနောက်ရေမှမျောသွားတဲ့ပစ္စည်းကဆက်ရှိကလေး၎င်းနောက်ပိုင်စင်မရှိတဲ့ပစ္စည်းကမပိုင်စင်မရှိတဲ့ပစ္စည်းကကြောင်းများကြောင်းများအနေနဲ့ကြောင်းမှုတွေရှိတာပေါ့လေပိုင်ရှင်မရှိတဲ့ပစ္စည်းကဆက်ရှိကလေးပေါင်းလာစဲနဲ့လေကလေးကိုဗန္ဒာတိုက်ထဲမှာအကုန်ထည့်ပြီးပါပြီပြင်းမှမိတဲ့အပြစ်ကိုတရားမင်းကဒီဌံကိုသင်ခံလို့ဆိုလို့ဒီဌံနေအကုန်ခံပြုတ်လို့ပြီးပါသဖြင့်နေခွင့်ပေးတော်မူပါသထေမင်းကောင်းပြီဆိုပြီးတော့သူ့တကားတော့နတ်ကိုအိမ်မှာပြန်ထားတယ်ပြိဿကြီးသူ့ပြန်နေရရှာပါလားအိမ်ကထွက်ပြေးရတာပါပြုလို့ဒါနဖြစ်လို့ဒါမြင့်တရားနာမည်လေးပေးထားတာတူတူတုတ်တုတ်ပါတဲ့ဒါနကိုဖြက်ဗိမာန်ပြက်ပရိသတ်ဟိုနတ်တော်မှဒါနဖြက်ရင်ထွက်ပြေးရသေးတယ်နော်ပရိသတ်ကြီးဒါနဖြက်တော့နတ်တော်ထွက်မပြေးရဘူးလားထွက်ပြေးရတယ်ပရိသတ်ကျုပ်စကားကြီးကျယ်တယ်လည်းမအောင်ဘူးကျန်ငန်ကထုတ်ခေါ်ရတာပရိသတ်ကလည်းထုတ်ခေါ်တာတော့ကျန်းကငါထုတ်ခေါ်တာကြီးကျယ်တယ်လည်းမအောင်ဘူးနဲ့ခင်ဗျားတို့ကကြုတ်ဒီစကားမျိုးနတ်တောင်ထွက်ပြေးရတယ်ဆိုတော့ဘုန်းကြီးကဒါကတော့တမင်သက်သက်လှူအောင်ပြောတာပါစကလုံးထွားပါတယ်လို့ကြုတ်များလှရောသားလို့တော့မအောင်မိလိုက်ပါနဲ့ဗျာပြိတ္တဘာသာလားလှရောသားကလည်းစကလုံးထွားတယ်ကျွတ်တူကကျန်းကန်တိုင်းပြောတာပါထွားတာမဟုတ်ပါလှရောသားစကလုံးထွားပုံပြောရမယ်ဆိုရင်ဥပမာမပါပဲမပြောဘူးဦးလတ်တုံကြီးသူတို့ကဆေးတာမတော့ရဲဘူး။ဘယ်တော့ရဲမတုံတရားနာပြိတ္တ။သူတို့ကတကြီးဆေးတာတောက်လာတော့သူတို့ကလူတွေကပြောတယ်လှတော်သားတွေက။အလိုလေတို့ကတကြီးဆေးတာတောက်လာတာငါးချောက်ဝင်မှုတ်ကလေးခွေးချီလာတယ်တိုင်။ဦးလတ်သိပ်ပဲအဲ့ဒီဆေးတာတောက်ရဲတော့ပြောလိုက်ရင်ပုံနဲ့ပတ်နဲ့ဥပမာမပါပဲမပြောဘူး။ဒီမတရားနာပြိတ္တဟိုကျွတ်တော့လည်းအစတော့မသိဘူးပေါ့လှတော်ရွာနာကျွတ်တော့ရောက်သွားလှတော်ရွာကနေပြီးတော့ဝက်လက်ကိုချိုးရရွှေဘူးလားကျွတ်တော့ကဝက်လက်တရားဟောတော့ကြည်ကားနဲ့ဝက်လက်လမ်းကောင်းရလားလို့မေးကြည့်လှတော်သားတွေကပြောတယ်ဝက်လက်လမ်းကောင်းမကောင်းတော့မသိဘူးတဲ့ကိုတော်တို့ကားနဲ့အဲ့ဒီလမ်းကစီးသွားရင်တဲ့အဲ့ဒီလမ်းကကိုတော်တို့တော့ကြောက်ခင်းစားသွားတော့အစာကြီးတယ်အဲ့လမ်းကြမ်းကြမ်းနဲ့မပြောဘူးကြောက်ခဲစားသွားအစာကြည့်တဲ့စကားပြောပြောပါတယ်ဥပမာမပါပဲမပြောဘူးတပည့်တော်တို့တော့ဝက်လက်ကမစည်းဘူးဗျာဘာပြုလို့တုံးညာလို့ဆိုတော့ဟာကားစည်းရတာခံမကြပါဘူးဗျာတဲ့နောက်ကနေဂလုံဂလုံနဲ့လမ်းတောင်းလို့လှဲ့ကြည့်ရေစီလဲတဲ့အဲကားနှေးနှေးတယ်မပြောဘူးလို့ဆိုမှရေစီလဲကလမ်းတောင်းတဲ့စကားပြောတဲ့နေရာတည်းမဲ့ဇက်ပြက်အောင်ပြောတဲ့လူတွေဗျာဇက်ပြက်တယ်ပြိတ္တဟိုဘက်ကဇက်ကနေဟောဒီဘက်ကပြာသူလာကြီးနှမ်းရိုးပုံကိုနှစ်ယောက်ထဲမီးရှို့ပြီးတော့စကားပြောတာမီးလို့ရဲ၃ယောက်နားထောင်၄ယောက်နားထောင်နောက်၁၀ယောက်၅ယောက်၁၉၀နဲ့ဟာဘာတော့ဟာဆိုပြီးဝိုင်းလာတာသူတို့နှစ်ယောက်ပြောတဲ့စကားနားထောင်တော့ဇက်လူမရှိဘူးတကယ်ဇက်ပြက်အောင်ပြောတဲ့လှတော်သားကြည့်လို့တရားနာပြိတ္တသူတို့နားမှာပေါက်တော့ရွာဆိုတာရှိအဲ့ဒီပေါက်တော့ရမှာစာပြံမွဲကြီးစက်သားတံပေါင်းနဲ့ကုတော်ကြီးဆွမ်းကတ်စက်သားတံပေါင်းနဲ့ကတ်တော့ပြောတယ်အလိုလေးกว่าလို့ဆိုတယ်အလိုလေးကသိပ်ဆုံးအလိုလေးกว่าတဲ့စာပြံမွဲဆိုလို့သွားကြည့်ပါလက်ကတ်တော့ဘုံကြီးအေကုန်กว่าဘုံကြီးစက်သားနဲ့ကတ်တာဒါဘုံကြီးအေတယ်ကျန်းကျန်းဖောင်မှန်စကားပြောတဲ့လူတွေဥပမာနဲ့ဘုန်းကြီးရယ်စားရတဲ့ကွာတော့ဝေသာလီပြီးဘလူးကြတယ်အယိုးကြတာပြောတာ
စကားပြောဥပမာဟောပါပဲမပြောဘူးကျွတ်တော့ကမေးကြည့်တယ်ခင်ဗျားတို့ဥပမာမပါပဲမပြောတာဘူးလားလို့ဆိုတော့အိုးတပည့်တော်တို့ကဥပမာမပါပဲပြောရလှဲမီးတို့စီးရတဲ့အတိုင်းပဲအဲဥပမာကပါလားဒီဆက်ဒီလားနာပြေသာဟိုသူတို့ရှိမှခင်ဗျားတို့ရှိလို့ခင်ဗျားတို့ကားစိတ်ကားပေါ်ရလားလို့ပြီးတော့အိုးကားပေါ်တာတော့ရေဟိုရေပေါ်ထိုးနေတဲ့အတိုင်းပဲလေရေပေါ်ထိုးတယ်ဆိုတာမြင်ဘူးမှာပေါ့အသားတွေလက်သမားတွေရေပေါ်ထိုးတာဒီတိုင်းတဲ့တဲ့သွားတာမဟုတ်ဟောဒီလိုရှည်လို့နောက်ကကားတွေပေါ်တာပြောရေပေါ်ထိုးနေတဲ့အတိုင်းပဲကားပေါ်တဲ့ထဲဖျားတဲ့တပည့်တော်တို့တော့အာတီဘီကမြန်နေဆိုလို့စီးလိုက်တဲ့ဟုတ်သကောဖျားတဲ့အာတီဘီကမြန်ပုံကိုပြောရရင်ရိုင်းဖယ်ကြီးဆောင်ဖက်လိုက်ရတဲ့အတိုင်းပဲတဲ့အဲကြီးလာဖက်လိုက်ဘူးတဲ့အတိုင်းဥပမာမပါပဲတခုမှမပြောဘူးပါပဲတခုမှမပြောဘူးဒီတဲ့စိုင်းတိုင်းကြီးကသူတို့အလှဖိတ်တော့အလှကိုလိုက်သွားပါတယ်တဲ့စိုင်းတိုင်းကြီးအလှကျက်သားဟင်းနဲ့တော့ကျွေးပါရဲ့တဲ့ဒါပေမဲ့ခမင်းမစားခင်ကျက်သားဟင်းထိုင်းရှိခိုးရသေးတယ်ဘာဖြစ်လို့တုန်းလို့ဆိုတော့ကျက်ကကိုယ့်ရဲ့အသက်ကြီးနေလို့ကျက်ရင်ရင်းလည်းမပြောဘူးတခက်လူတွေပါဆိုမှဒီတဲ့စိုင်းတိုင်းကြီးကလူတွေကလည်းကွာတဲ့ကြားရတာလည်းဘလူးအရက်တိုက်ထားတဲ့တိုင်ပဲဘလူးအရက်တိုက်တယ်ဘယ်နဲ့လို့ဒါအပြင်ပိုချောင်းတော့ရှိအောင်တော့မလားလို့ဘလူးအရက်တိုက်ထားတဲ့တိုင်ပဲနောက်တယောက်နဲ့တယောက်သူတို့ဆုံစည်းလို့စကားပြောကြတနေသားနဲ့မိတ်ဆွေချင်းပေါ့လေဘယ်နဲ့လို့ဟဲ့မင်းတို့စီဝါရေးကြီးဝါရေးတဲ့ဘယ်နဲ့လို့ဟာတဲ့စီဝါရေးကြီးဝါရေးကတော့ကွာတဲ့ဝလုံးကောင်းနဲ့ဆင်တိုးတဲ့တိုင်ပဲအဲဘေးကကြီးကိုလုံးပေါင်းနဲ့ဆင်တို့ရစီးပွားရေးကြက်ကြက်တယ်မပြောဘူးလို့စကားပြောလိုက်တည့်ရလွန်ကြီးတေကွာတဲ့စီးပွားရေးကထားပါတော့အလုတ်ကန်ရေရောဟာတဲ့ငါလူရေးတဲ့အလုတ်ကန်လည်းမမင်းနဲ့ဟာတဲ့ရှိတဲ့အလုတ်ဖိလုတ်လဲဒီနေ့တခြားစာအုပ်ကကြီးလာတော့ဘယ်ဆိုလူတွေမှန်းကိုမသိတာမယုံရရွှေဘုလားမရောက်တဲ့ခါမေးကြည့်ဒီထက်တရားနာပြေတာမင်းတို့ရှိသမဝါယမဆိုင်ကအချဲလေးပါလေးထုတ်ပေးရလားတဲ့အချဲထုတ်ပေးမပေးတော့မမေးနဲ့ဟေးတဲ့ကိုမိမကိုလေးထန်းဆောင်ရကြည်ချိုးမှကြောက်လို့အချဲမပေးမပေးဘူးမပြောဘူးမိမလေးထန်းဆောင်ရအတော်ခွင့်ကြတဲ့လူတွေကလာတော့သားကြောင့်ပြောတယ်ကုံမှမဟုတ်ပါဘူးကုံမီတိတစ်ခုလောက်တော့ပြောအောင်မယ်ဟုတ်တယ်ဟောတော့ကရှိပါသားနဲ့ပခန္ဓာဆိုတာကျွတ်တော့ရာဇဝင်မှကြဘူးပခန္ဓာများစကားကတ်ကိုးပုံတော့ကြည့်လေပခန္ဓာကလှတော့လာပြိုင်မဲ့အကြောင်းစီကျုပ်ဆက်ပြောပါပခန္ဓာတွေကကျွတ်တော့ပကံကလူတွေနဲ့ဖျားချင်းတကိုးပြိုင်တယ်ပခန်းမှာကျွတ်တော့စီသူရှင်ဖျားဆိုတာရှိနရပတိစီသူမင်းကိုတရားဆက်တရခံအစ်စ်လက်လေးပြီးဘယ်လောက်ရှိရဖျားကိုတော်များလေးကျုပ်အနေကစားတင်မှုသင်္ဘောဆင်းလုံးနဲ့သွားပင့်ကြတော့အဲ့ဒီမှာကျုပ်ကိုယ်တိုင်လက်ဝါးပေါ်တင်ဖူးခဲ့ရဒါပေမဲ့တရားနာပြေးတာဘုရားကတကိုးကြီးတဲ့လက်လေးသက်ပြိမဲ့အရင်တုန်းကအဲ့ဒီဘုရားကိုကျွတ်တော့ရွှေပိတ်တာအချိန်40လောက်နဲ့ဘုရားလူဖိုးဘူးလေဘုရားလူခြင်းလို့မဟုတ်ပါဘူးရွှေလူခြင်းလို့ခိုးတာနောက်ဘုရားလေးကတော့အဲ့ဒီနွားကြောင်သားတွေပြန်ရတော့အခုပြန်မုန်းမှန်ထားတဲ့14ပိတ်သခွဲလောက်ရှိပြီအဲ့ဒီတုန်းကအခုတော့များနေရောပေါ့အခုတော့တရားနာပိသားဟိုမိဂံတ္တကြီးတော့16ချက်လောက်ခခောဘက16ချက်တယောက်ချောင်းဒီကင်ခိုင်းဒီခါပြောက်ရင်လည်း16ချက်လုံးထောင်နေဖို့ကိုရှိဘယ်လိုမှဖွင့်မရအောင်ကျွတ်တူတရားလောက်ရှိတယ်မလို့လည်းမရဘူးလူစိတ်30ဝိုင်းမရတဲ့ကိစ္စကြီးအခုတော့အဲ့ဒီထဲမှာထည့်ထားရဘုရားတောင်းတော့ခါရတဲ့ဘဝကျွတ်တူတိုင်းကြီးတာတောင်းချမ်းသာဘူးလို့ဆိုရနော်ဘုရားသခိုးတွေလည်းပေါ်ရတဲ့ဗမာကြီးကျွတ်တော့ကမြမိုင်းရကိုတော်ကြီးခိုးသွားပြီမိမလှုပ်တဲ့လူကပလိတ်တရင်နဲ့လိုက်လာတော့ရဲရရှိရတရင်နဲ့လိုက်လာတော့တရားနာပိသဖယားကိုကောင်းမှုချုပ်ပြီးတက်နေပြီဘယ်လောက်ဆိုးလို့ပုံတကိုင်းသိမ့်ပြီသေခြင်းဆိုးနဲ့တော့သေးကုန်တော့အဲ့ဒါရဲကမေးတယ်အဲ့ဒါဘသူတို့လို့ဆိုတော့ဒါကျုပ်လင်လားနေမကောင်းလို့ပါအဲကောင်းသေးလားဖယားသူ့လင်လို့ရတော်တရားရှိဘယ်လောက်တရားဆွဲလိုက်
ဟုတ်သားတော်ဆိုးတယ်မိမကြတော့ဖရားတခိုးတွေပေါ်တယ်အဲ့ဒီအခုအဲ့ဒီစီသူရှင်ဖရားကလေတရားနာပြီးသားဖရားကလက်လေးသိပကံကတပ်ပြင်းညို့ဖရားကိုတော်မြတ်ကြီးနဲ့ဟောတကူးချင်းပြိုင်တယ်လေဗျဖရားကပြိုင်တာမဟုတ်ဘူးလူတွေကပြိုင်တာလူလူချင်းပြိုင်ကြည့်လေပကံကလူတွေကဘာပြောလို့နဗေလေးနဲ့ဟေးတို့ကကျုံသုံးတန်ဝိုင်းနဲ့ပကံတိုင်းလားကွာနဗေနဲ့ဒီတော့ပခန်းသားကလည်းမခံဘူးဟေးတို့ကလည်းငရုတ်တဝိထောင်မခံပါကွာပကံကပြောတယ်မင်းတို့စကားမဆက်ဘူးတဲ့တို့ကနဗေနဲ့ကျုံသုံးတန်ဝိုင်းပကံတိုင်းနဗေလေးနဲ့တဲ့မင်းတို့ကငရုတ်တဝိထောင်မခံသားဆိုတော့မဆက်ဘူးတဲ့ပခန်းသားကလည်းသက္ကဋ္ဌဆိုတော့မဆက်ရင်လည်းအဲ့ဒီငရုတ်ချွေးသွေးပြီးမင်းတို့မျက်စီထဲခတ်ကြည့်ပါလားတဲ့။ဂျလောက်ကတ်ကိုးတယ်ပခန်းသား။နောက်ဟဲ့ဖျားပွဲအစီပြိုင်မယ်ကွာ။ဖျားပွဲအစီပြိုင်မယ်ကွာဆိုတော့တရားနာပြေသာအဲ့ဒီပခန်းကစပြော။ဟဲ့တို့ပခန်းစီသူရှင်ကတဲ့ဖျားပွဲလာတာလူမပြောနဲ့ကွာတဲ့။ခွေးကြီးကိုအကောင်900ကွာ။အိုင်ခွေးနဲ့စပြ။ဒီတော့ပကံကနောက်ပြောဆိုတော့နိုင်မှာပေါ့ဗျာပေါ့ဦးနဲ့ရှင်မြင်ဘူးပြီးအကြီးပြိုင်တာလို့ပေါ့။ဘာပြောတော့ပကံကဟေးမင်းတို့ပကံစီသူရှင်ဘုရားကခွေးကြီးအကောင်900ဟောတို့ပကံတပ်ပြင်းညို့ဘုရားကြီးကဘုရားဝဲလာတာလူမပြောနဲ့ခွေးကြီးကိုအကောင်1000กว่าပကံကဘယ်လောက်နိုင်သွားပကံကဘယ်လောက်ရှုံးတော့အဲ့ဒါခင်ဗျားတို့အနေနဲ့သာရှုံးနေတာပကံစကားနားထောင်ကြည့်ဟေ့တို့ကခွေးကြီးအကောင်900ဆိုတာငါလူတို့ဟောဂုံချာကမျိုးတည်းပြောတာကွာပခန်းမလို့ပြောနေမှာခွေးကြီးခွေးနဲ့ခွေးချာခွေးပိန်ဟော်တွေမပါသေးဘူးဒါကြောင့်ရှုံးရကနိုင်အောင်ပြောအဲ့ဒီပခန်းသားတွေကခုခေတ်ထဲမှာလှတော်သားအပြောထွားတယ်ဆိုလို့လားပြိုင်တယ်ဗျပြိုင်တော့လှတော်ရွာပေါက်ကလေးလေးတွေ့ဟဲ့ကလေးအားလုံးညမင်းပဲရွာသားတဲ့ကျုပ်သာတော်သားပါခဲ့အေးပြီတော့လာတော်သားရှာလေကောင်လာခဲ့မင်းဘိုက်ကိုဖောက်စားဘိုက်ဖောက်စားမယ်ဆိုတော့ကလေးလေးကပြောတယ်ဗျာတဲ့စားကျင်ဘိုက်တော့မဖောက်ပါနဲ့တဲ့ခင်ဗျားတို့ကျုပ်ယူကျွေးပါမယ်အိုင်ပြီးရောလူကြီးနဲ့ပြောခဲ့ရောက်ကလေးနဲ့ပြန်ပြေးခဲ့ရဒါကြောင့်တရားနာပရိသတ်ကျုပ်လည်းပဲဒါနဖြစ်စည်းတာလူမပြောနဲ့နတ်တောင်ထွက်ပြေးရတဲ့ဆိုတော့အလူကံဖုံးကြီးမို့ငွေရအောင်ဆွန်းဆောင်ဟောတာပါသကလုံးထွားတယ်လို့လှတော်သားလူလည်းမထင်လိုက်ကြပါနဲ့ဒီပြန်ရောက်ပြီကျုပ်စကားခင်ဗျားတို့လည်းလိုက်နားထောင်နေတာပဲကျုပ်ကလည်းအလူတန်တွေမရှိကိုစကားမမှတ်ဖဲနဲ့ရှောက်ပြောမိုးလင်းပြီးမှမဟုတ်ကန်ဖြတ်ကြအောင်လို့ရှေ့ပိုင်းတရားပါတဲ့အခုဒါနကိုဖြတ်ပါတယ်တော့ကျိစသူများလူနေတဲ့ဌာနကိုဖျက်ဆီးတဲ့ခုနှင်းကတရားနာပိဋကနတ်ဗိမာန်ပြက်ပြီးတော့ထွက်မပြေးရဘူးလားပိဋကမပြေးပါဘူးအခုတော့ပြန်ရောက်ပါလားမပြေးပါဘူးဒါကြောင့်နတ်တောင်ဒီလိုခံရရင်လူတွေဟာသူများလူတဲ့ဌာနဖျက်ဆီးသင့်သလားမဖျက်ဆီးသင့်ဘူးလားပိဋကမပြေးပါဘူးတိုင်းမဖျက်ဆီးသင့်လို့ရှိရင်လက်ပညာဗျာတော့လေးမျိုးပြောမယ်နားထောင်ကြည့်စမ်းနောက်ကလက်ချိုးပြီးဆိုကြဗျာလူတဲ့ပုဂ္ဂိုလ်လေးမျိုးပြောမလို့ကိုယ်တိုင်လည်းလူသည်သူများကိုလည်းအလူခိုင်းသည်ကိုယ်တိုင်တော့လူသည်သူများကိုတော့အလူမခိုင်းပါသူများကိုတော့အလူခိုင်းသည်ကိုယ်တိုင်တော့မလူပါကိုယ်တိုင်လည်းမလူပါသူများကိုလည်းအလူမခိုင်းပါပဲနှမျိုးတို့နံပါတ်1လူမျိုးကိုကျုပ်စပြောမယ်ကိုယ်တိုင်လည်းလှူတယ်သူများလည်းခိုင်းအဲ့ဒီပုံကိုကြတော့ကိုယ်တိုင်လှူလို့လည်းပစ္စည်းချမ်းသာသူများအလှခိုင်းလို့လည်းသာသမီချွေရန်ပေါ်တယ်စားမဲ့လူတွေလည်းများစွာရှိကျွေးစရာပစ္စည်းတွေလည်းရှိလောကပျော်စရာကြီးပေါ့အချွေရန်တွေလည်းပေါ်တယ်ပစ္စည်းလည်းချမ်းသာတယ်ခိုင်းစရာလည်းရှိတယ်မစားမဲ့လူတွေလည်းရှိတယ်ကျွေးနိုင်တယ်ပစ္စည်းတွေကလည်းပေါ်တယ်အကောင်ဆုံးအကောင်ဆုံးလောကပျော်စရာကြီးပေါ့နံပါတ်1အကောင်ဆုံးလူမျိုးလို့မှတ်ခဲ့နံပါတ်2ကျတော့ကိုယ်တိုင်တော့လှူတယ်သူများမခိုင်းဘူးသူကြသိပ်ဟမ်းကြဘူးကိုယ်တိုင်လှူလို့ပစ္စည်းတော့ချမ်းသာပါရဲ့တန်တကားကြီးပိတ်လို့တိုက်ကြီးနဲ့
သူများအလူမခိုင်းလို့သသမီးအချွေရံကတယောက်မှမရှိလင်မယားနှစ်ယောက်သေးတစီချောင်းမှတောင်ကြောက်ရရှိဘူးနှစ်ယောက်သေးအိမ်ဆွဲလဲမရှိဘူးကို့သသမီးမရှိလို့သသမီးရခြင်းတည်းညောင်ပင်အောက်သွားသွားသားစုခဏခဏတောင်ကံကောင်းလို့ညောင်ကိုင်းပြီးမသိရဘူးကို့မရတော့သူများသသမီးခေါ်မွေးစားကိုလက်ထဲတုန်းကမာတာထောင်လို့ကို့လက်ထဲကျရှူနာရှိုက်ကိုသူများမခိုင်းခဲ့လို့ချွေရမရှိဘူးဒီထဲပတ်စံတက်နေလို့ဆေးထိုက်ဖို့ပေးတာပဲခံကြဘူးနော်ကိုယ်တိုင်လှူလို့ချမ်းသာတယ်သူများမခိုင်းလို့ချွေရမရှိဘူးနံပါတ်3ကြတော့သူများတော့အလှခိုင်းမှရကိုယ်တိုင်မလှူဘူးသူများအလှခိုင်းလို့သားသမီးချွေရနေကြတော့ပေါ်ပါရဲ့ကိုယ်တိုင်မလှူလို့စားစရာကမရှိစားစရာမရှိလို့မွဲပါတဲ့ဆိုမှဒီသားသမီးတွေကတဖြုံဖြုံပဲလမ်းကြားပစ်ထားလို့မှမသေးဘူးမာတာထောင်အကျိုးပဲသူများခိုင်းလို့သားသမီးပေါ်တယ်ကိုယ်တိုင်မလှူလို့စားစရာမရှိကိုဌာနကူမသိတော့ကလေးတွေချိန်တယ်ဘယ်တော့တည်ရင်းစုံနဲ့သေးကုန်ပါစားလေကြီးပါလို့ဟိုတည်ရင်းစုံလေးကသုံးစလုံးတော့ကိုယ်တော်စားတယ်အမကြဘူးနော်အပြင်းမတင်နဲ့နော်သူများခိုင်းတယ်လို့သားသမီးတော့ပေါ်တယ်ကိုယ်တိုင်မလှူခဲ့လို့စားစရာကမရှိဌာနမညီမျှတော့လည်းခံမကြကြဘူးဟောနံပါတ်3အဲ့ဒါဟောနံပါတ်4ကြပူဆိုးသွားပြီကိုယ်တိုင်လည်းမလှူဘူးသူများလည်းမခိုင်းဘူးကိုယ်တိုင်မလှူလို့လည်းပစ္စည်းမချမ်းသာဘူးသူများမခိုင်းလို့လည်းချွေရမရှိဘူးအထီးကြံဘဝနဲ့အဲ့ဒါတွေဘယ်မှာများများပေါ်လို့ဆိုကျွတ်တုတ်မန္တလေးမဟာမြတ်မြို့ကြီးဘုရားကြီးမြောက်မုံမှာချွင်ချွင်ခေါက်ဆိုတာတို့အဲ့ဒါနံပါတ်4နံပါတ်4အဆိုးဆုံးပေါ့တန်ပြေသာကြီးလှူတဲ့ပုဂ္ဂိုလ်၄မျိုးပြောရအောင်ပြေသာကြီးနံပါတ်1ရက်2ရက်3ရက်4ရက်ဘယ်နံပါတ်ကြိုက်တုံးမျိုးမပြောတဲ့လူတွေနံပါတ်၄မြန်မှန်းပြေသာကြီး၁ရက်၂ရက်၃ရက်၄ရက်ဘယ်နံပါတ်ကြိုက်တုံးမျိုးလူလေတွေအကောင်းဆုံးရွေးကြိုက်နံပါတ်၁နံပါတ်၁ကြိုက်လို့ရှိရင်တော့နံပါတ်၁နဲ့တူအောင်လုပ်ရလိမ့်မယ်လက်တစ်ဖက်ကအိတ်ထောင်နဲ့နှိုင်းကိုယ်တိုင်လှူဖို့ကျန်တဲ့လက်တစ်ဖက်ကလည်းဘေးလူထားမဖြစ်ခဲနဲ့လားဟိုသပွဲသွားလူကြီးကြသို့ခိုင်းဒီတရားကျုပ်အတွက်တော့အတော်ကွက်ဝင်တဲ့တရားဘုရားကိုယ်တော်မြတ်ကဇတိလငါဟောထားခဲ့မမင်းဒီတရားဟောပြီးတော့အလူခံစားပြီးတော့လည်းဟောထားခဲ့သလားတော့မသိဘူးတကယ်တော့ပရိသတ်ကျုပ်လုံးချဟောတယ်မထင်နဲ့ဓမ္မပဒဘီလာလဗရကမှာဘုရားဟောပါတယ်ဗျာအဲ့ဒါဇတ်ထုတ်ရှိတယ်ပရိသတ်ဟိုစူပါဟိုက်မှာမိုက်မောင်တွေစဲကြောင်လက်သေးဆိုတာအဲ့ဒီဇာလန်မျိုးเนาะဒါဖြတ်ထိုးလေးပြောတာကဲနံပါတ်1ကြိုက်ရင်နံပါတ်1နဲ့တူအောင်လုပ်ကြကိုယ်တိုင်လည်းလူသူများလည်းခိုင်းပါဗျာနောက်ဆုံးကြတယ်ဖြစ်ပါတယ်အိတ်သွန်ဖာမောက်ပေါ့အိတ်ထောင်နဲ့နှိုက်လိုက်လို့ယာရန်ပါလာလဲအံ့မနေပါနဲ့ဘရုံမတေဝကြီးကြည့်ရင်ခင်ဗျားတို့သိလောက်ပါတယ်ဘရုံမတေဝကြီးကြာပန်းလှူတယ်ပြစ်စိကဗုဒ္ဓါကိုကြာပန်းလှူလိုက်တယ်ပထမကြာပန်းလှူပြီးတော့တရားနာပေးတာဟိုကအလှခန်းယူသွားအိုးတဲ့ကြာပန်းနေသူ့ဘာလို့ဖို့တော့နော်မဖြစ်ဘူးတဲ့ပြန်ယူမတဲ့ဘရုံမတေဝီအလောင်းကပြန်ယူပြန်ယူပြီဟဲလှူတော့နဲ့အလူခံနဲ့ပြန်ယူတော့နဲ့ပေးတာပဲလှူပြီးသားကြီးပြန်ယူလို့ကောင်းပါဘူးလေဟောနောက်တခါထပ်လှူထပ်လှူတယ်ပြိဿအဲ့ဒါကြောင့်ဘရုံမတေဝီမိဖုရားကြီးဖြစ်တော့ပထမဆုံးလှူလိုက်ခြင်းကြောင့်ဘရုံမကြာဝင်တဲ့ကယသိကြီးသမီးဖြစ်လို့ဘရင်ကောက်လာသောချိန်ခါမှာနန်းတော်တဲ့ဝင်တဲ့ခြေဘွားအောက်ကကြာဝင်နေခံတယ်ပထမလှူလို့ပုပ္ပစေတနာပေါ့နောက်သူ့အလကားပါပဲလေဆိုပြီးပြန်ယူလိုက်လို့တန်း900ဖွာတာကိုမိဖုရားတွေတိုက်သည့်အတွက်ထွက်သွားရတဲ့အချိန်ကြတော့လေဟောမုံစစေတနာလှူပြီးသားပြန်ယူလို့တရားနာသေးတာကြာပွဲမခံတော့ဘူးလေညို့နောက်တန်း900ကမိဖုရားတွေကြုတ်ထဲထည့်ပြီးလွတ်လိုက်တော့ဘယင်းကြီးရေချိုးတော့ညှိလို့တရားတသိခန့်ထားတာကဒီသားများသည်ဘရုံမဒေဝီနဲ့တင်မင်းကြီးရဲ့ယဉ်သွေးဖြစ်သည်ဆိုတာတွေ့ရလို့ဝမ်းမြောက်ဝမ်းသာဘရုံမဒေဝီမိဖုရားကြီးကိုပြန်ခေါ်လိုက်တော့ဟောကြာပွင့်နေလားခံမြန်တယ်အဲ့ဒါပြန်ပြီးထပ်လူသာကိုစေတနာသုံးတာနော်ဒီမပြေသာကြီးဟိုပြန်လူတော့အလဲစေတနာပြတ်တော့ကြာပွင့်ခံသေးရဲ့လားထွက်တောင်ကြီးရတယ်နန်းတော်ကမိဖုရားကြီးဒါကြောင့်လူပြီးသားများပြန်မယူနဲ့ခင်ဗျားတို့ကအောက်မေ့မှာမနေ့ကလှူတာတတိတော်တို့ပြန်မယူပါဘူးခင်ဗျာလို့အဲ့ဒါပြောတာမဟုတ်ဘူးအိတ်ထောင်ထဲငါးကြတန်လိုက်တာအစိတ်တန်ကြီးပါလာတော့ဒီမှာအစိတ်တန်ပါလာတော့ငါးကြလှူပြီး20ပြားယူသွားတာမလေးတော့
ဘုန်းကြီးဘာတွေလျှောက်ပြောတော့မအောင်မင်းနဲ့ဒီနေ့နောက်ဆုံးရအများကြီးရအောင်ပြောရတာဟုတ်တယ်တချို့ကအိတ်ထောင်နဲ့အစိတ်တန်ထုတ်လိုက်တယ်လေအစိတ်တန်ပါလာတယ်လှူတာကငါးကြဆိုတော့ငါးကြလှူပြီးတော့20ပြန်ပြန်ယူသွားတယ်ဘရုံမဒေဝီသတိပြုဖို့ကိုင်ခိတရထိုင်းလို့ဟာပတိုင်းပြေးမယ်ဗျာအားကြားနေရော့ဒီနေ့တော့အတော်လေးလည်းမရတော့ပါနဲ့နောက်ပိုင်းလည်းတရားနာပိဋကနောက်ဆုံးညဆိုတော့ပဝါလေးပါလေးမပိုင်နဲ့အိမ်ပြန်ယူထားကြအောင်ပေါ့ခေါ်ရလိမ့်မယ်ဒီနေ့နောက်ဆုံးညဆိုတော့ဒါကြောင့်အဘဘာရီနာမမေ့မလှယော့မပေါ့မဆာတော့တတိယဖြင့်တံပါရီထအကောင်းဆုံးဇတ်တော်ကြီးမဟုတ်ခင်မိမိတို့တတ်ဆွမ်းသမျှလွယ်လင့်တကူပါလာလို့ရှိရင်ဖြင့်နံပါတ်၁ကိုရအောင်ယူ၍အလဲစေရနာပြတ်တဲ့ဘရုံမဒေဝီဘက်မလှဲ့ကြပဲနဲ့အိတ်ထောင်နဲ့နှိမ့်လိုက်သောခါပါသမျှမအမ်းမဲနဲ့မဲလာအလှကဘုံကြီးဆိုတော့လေကျိုးသာပြီးတော့လူတန်းနိုင်ကြပါစေကုန်သတည်း